ဗုဒ္ဓဘာသာနဲ့ပတ်သက်တဲ့မိကုံးလေးတစ်ခုမေးကြည့်ခြင်းနဲ့ကုလဗုဒ္ဓဘာသာဝင်တွေရောတကယ်သက်ဝင်ယုံကြည်ကြတဲ့ဗုဒ္ဓဘာသာဝင်တွေရောဖြေဆိုလို့ရပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဖះမှာရှ िख ိုးကြတယ်ဒါမှမဟုတ်ဆိုရင်လူကြီးသူမတွေကိုရှ िख ိုးကြောကြတယ်ဒါမှမဟုတ်ဆိုရင်ကိုယ့်ရဲ့ကိုလေးသားအားကြရတဲ့သူတွေကိုကိုွယ်တဲ့လူတွေရှ िख ိုးကြောကြတယ်ဒါတွေကဘာကြောင့်ကြောရတာလဲပြီးတော့ကျွန်တော်တို့ကြောတယ်ဆိုတဲ့ရည်ရွယ်ချက်ကဘာအတွက်လဲပေါ့နော်ဒီအကြောင်းအရာလေးကိုအောက်က comment မှာဖြည့်ဆိုပေးသွားပါအောင်ဗျဖြည့်ဆိုနိုင်တဲ့သူကိုအကယ်၍ဖြည့်ပထမဆုံးပေါ့နော်ကဲပထမဆုံးဖြည့်ဆိုသွားတဲ့သူကိုကျွန်တော်ရဲ့ mail ဆေး3ဖုံဆိုတာကတော့3ခွက်စာပေါ့နော်အဲ့လိုမျိုးအထိပ္ပံ3ချိန်ဝင်ဖို့အတွက်3ချိန်စာအတွက် mail ဆေးကိုဖြည့်ဆိုပထမဆုံးဖြည့်ဆိုအဖြေမှန်တဲ့သူကိုပေးသွားပါမယ်ဗျအားလုံးပဲကျမ်းမာချမ်းသာပြီးတော့ကံကောင်းတဲ့နေ့ရက်လေးပိုင်ဆိုင်ပါသေးလို့ဆုတောင်းပေးရင်းနဲ့ဒီကုန်းချုပ်လိုက်ပါတယ်ခင်ဗျာဒါနဲ့ပြောဖို့ကြံသွားတယ်ကျွန်တော်ပြီးမဲ့မယ်တော်စီးကသူရသတိပေါင်းကျုံမယ်တော်စီးပေါ့နော်ဒါကျွန်တော်အဖေးဆရာပြီးတော့အဖိုးဆရာပြီးတော့ကျွန်တော်ရဲ့အဖဆရာပြီးတော့ကျွန်တော်ရဲ့မယ်တော်စီးပေါ့နော်အဲ့ဆေးတွေကိုအစင်လိုက်ပေါင်းဆက်ထားတဲ့မယ်တော်ပေါင်းကျုပ်စီးပါအဲ့မယ်တော်ပေါင်းကျုပ်စီးကပြရအပွင့်နေပါမယ်လာဘအပွင့်နေပါမယ်ပြီးရင်ညံနာပေါ့နော်ကိုယ့်ရဲ့စင်ကျင်ဆုံးဖြတ်နိုင်စွမ်းအောင်လည်းပဲသူကပို့ပြီးတော့အထောက်အကူပြုတယ်ကောင်းတဲ့လမ်းအောင်ပေါ့နော်အဲ့လိုမျိုးအဲ့ဒီမယ်တော်စီကအဲ့လိုမျိုးအစွမ်းတတ္တိတွေရှိပါတယ်အဲ့ဒီမယ်တော်စီကိုပေးမှာပါဟုတ်ကဲ့ဒါပါပဲခင်ဗျာပြောဖို့ကြံသွားလို့ပါ